အားလုံးပဲမင်္ဂလာပါကဲဒီနေ့ကျွန်တော် Microsoft lesson နှစ်ကိုဆက်ပြီးတော့သွားပါမယ်ဟုတ်ကဲ့ဒီနေ့အလုပ်လဲနည်းနည်းလှုပ်ဆော့ပြီးတော့လဲဆင်းတာဖြစ်တဲ့အတွက်ဒီနေ့ Microsoft လေးကိုကျွန်တော်ဆက်ပြီးတော့သင်ပေးသွားပါမယ်ခင်ဗျာဟုတ်ကဲ့ Microsoft တဲ့ဝင်ပါမယ်ဝင်ပြီးတော့ကျွန်တော်မနေ့ကဒီ lesson 1မှာလုပ်ခဲ့တဲ့အလုပ်လေးတွေပေါ့လေအားလေးကိုကျွန်တော်ကဘာလုပ်လဲဆိုတော့ကျွန်တော်စေးခဲ့လိုက်ပါတယ်ခင်ဗျာဒါမနေ့ကဟာလေးပါ Microsoft oh sorry ပါနော်လို့ဖြစ်လို့အော်ဝယ်အော်ကြီးတော့ကဲအော် close ဟောမနေ့ကကျွန်တော်ဒီပိုင်းပဲဟုတ်ပါပြီဖြူလွဲနေလို့ဟုတ်ကဲ့မနေ့ကကျွန်တော်တို့ဘယ်ထိရောက်သွားလဲဆိုတော့မနေ့ကကျွန်တော် home တက်မနေ့ကကျွန်တော် home တက်အကြောင်းကိုရှင်းပြပြီးသွားတာဖြစ်ပါတယ်ဟုတ်ပြီကျွန်တော်အခုဒီဘက်ဟာလေးတွေအကုန်လုံးတော့မနေ့ကဒီဘက် command group မှာ home တက်ရဲ့ command group မှာဒီဟာလေးပြီးသွားပြီပေါ့နော်ဒီနေ့တော့ bullet and numbering ရဲ့ဒီဟာ page justify နေရဲ့line and paragraph spacing ရဲ့ပေါ့နော်အားလေးပြောပြပေးသွားပါမယ်ဟုတ်ကဲ့ပြောပြပေးသွားမယ်ဆိုတော့လောစီကျွန်တော်မှာစာအစင်းသင်းမရှိဘူးမရှိတဲ့အတွက်ဘာလုပ်မလဲကျွန်တော် internet ကနေကျွန်တော်ရှာပြီးတော့ကျွန်တော်ယူကြည့်လိုက်မယ် internet ကနေပြီးတော့internet ကနေကျွန်တော်ဘာရှာရင်ကောင်းလဲ internet ကနေကျွန်တော် the best movies of all times တကောင်းဆုံးဇာတ်ကားများ list list ဟုတ်ပြီအားလေးကိုကျွန်တော်ဘာလုပ်လဲဆိုတော့ဒီကကျွန်တော်စာလေးလိုချင်တာပါနော်စာလေးလိုချင်လို့အဲ့လိုလေးလုပ်လိုက်တာlist လေးရမလားပေါ့လေlist ကမရဘူးဖြစ်နေတယ် list ကမရဘူးဖြစ်နေတယ်အိုးlist ကမရဘူးโอเคရပဲကျွန်တော်ယူလိုက်တော့အဆင်မပြေပါဘူးအဆင်မပြေဘူးမိုင်းဆရာကို assertive macro
Okay ကျွန်တော်မှာ Microsoft installer တွေကနေပြီးတော့ကျွန်တော်ဒီကောင်းလေးကျွန်တော်ရေးကြည့်မယ်အဲ့ထဲကနေကျွန်တော် bullet and number တွေဒီက bullet and number တွေတက်တာလေးကိုကျွန်တော်ပြောချင်လို့နော်စင်ပြေတဲ့ဟာလေးကို Okay ဒီဟာလေးကိုကျွန်တော်လောက်လိုက်မယ်ဟုတ်ပြီ copy ကူးလိုက်ပါပြီ word ထဲကိုကျွန်တော်သွားပြီ word ထဲကိုသွားပြီးတော့ကျွန်တော်ဘာလုပ်မလဲဒီမှာ character border no style ကိုကျွန်တော် clear all formatty လုပ်လိုက်အဲဆိုရင်ပုံမှန်ဖြစ်သွားပြီ wait okay wait okay line left okay ဟုတ်ပြီအဲ့မှာကျွန်တော်ဒီထဲဟာလေးကိုပဲကိုယ်နဲ့ကိုလုပ်ပေးလိုက်မယ်ဗျာ line left okay line right ဟုတ်ပြီ center ဟုတ်ပြီ justify ဟုတ်ပြီ okay အဲ့ဒီပေါ့နော် okay ဟုတ်ပါပြီ okay ကျွန်တော်အားလေးအဓိကပြောချင်တာကခုန home tab ကနေပြီးတော့ကျွန်တော်ဒီbullet တက်တာလေးတွေရယ် bullet number တွေတက်တာလေးရယ် indent လေးလောက်တာလေးရယ်အားလေးကိုကျွန်တော်ပြောပြချင်တာပါကဲအဲ့တော့ပြောပြချင်တော့ကျွန်တော်ကကိုဒီ bullet number ကြီးပေါ့နော်တက်မဲ့ဒီ text ရဲ့ range ကိုဘယ်ကနေဘယ်အထိကိုတက်ချင်တာလဲကျွန်တော်က select လုပ်မယ်လုပ်ပြီးရင်ကျွန်တော်ကဒီ bullet number button လေးကိုတစ်ချက်နှိပ်လိုက်အောင်မယ်ဘာဖြစ်သွားလဲbullet number ဖြစ်သွားပြီ number တက်ချင် number လေးကိုနှိပ်ဒါကတော့သူ့အောင်မှာဆက်ပြီးတော့သွားတဲ့ဟာလေးပါသူ့အောင်မှာထပ်ပြီးတော့ကနအခွဲလေးရှိရဆိုလို့ရှိရင်အဲ့လိုမျိုးလေးသွားလို့ရပါတယ်เนาะဟုတ်ပြီ bullet မှာကျွန်တော်ကတခြားဟာလေးရွေးလို့ရပါတယ်ကိုကြိုက်တဲ့ဟာလေးရွေးပါကိုကြိုက်တဲ့ဟာလေးတွေရွေးပါကြိုက်တယ်လို့ရွေးပါပြန်ဖြုတ်ချင်ဒီမှာကလေးတစ်ချက်ပြန်နှိပ်အောင်ပါပဲเนาะထူးပြီးတော့စဉ်းစားနေကြမလို့ပါဘူးအရင်လွယ်ပါတယ်ဒါ bullet တက်တာပါအဲ့ဒါကိုမှကျွန်တော်တို့ကဘာလုပ်မလဲကိုဟလာအသစ်လုပ်ချင်တယ်ဆိုလို့ရှင်လာကိုပုံတက်ချင်လည်းရပါတယ်ဒီမှာ file နေပြီးတော့ကျွန်တော်ကရွေးလိုက်ရင်ရမယ်ပေါ့လေနော်မဆိုကြပါစို့ this pc desktop my file နဲ့ကဘလော်တွေကမောင်စိန်ချက်ကိုသွားပြီးတော့ရွေးရင်တော့ဘာဖြစ်မလဲ okay မောင်စိန်ချက်တွေဖြစ်သွားမှာပေါ့နော်အဲ့တော့ကျွန်တော်မောင်စိန်ချက်တော့မလုပ်တော့ဘူးအဲ့တော့ဘာလုပ်မလဲဘူးလဲအဆင်ပြေတဲ့ဟာလေးတခုကိုကျွန်တော်ရွေးချယ်လိုက်မယ်ဟုတ်ပြီအမှန်ကြီးလေးကျွန်တော်ရွေးလိုက်ပြီပေါ့ okay ဒါဘူးလဲပေါ့နော် number တက်ချင်တော့ဒီမှာ number ကိုရွေးလို့ရနော်ဘူးလဲတက်ချင်ဘူးလဲဟုတ်ပြီ number အောက်မှာကျွန်တော်ကဘာလို့ abc တက်လို့ရတယ် abc တက်လို့ရတယ်ပြီးတော့ကျွန်တော်ရောမကဏ္ဍနေတက်လို့ရတယ် abc ကိုမှအကြီးစလုံးနေတက်လို့ရမယ်ဒီမှာအသေးစလုံးနေတက်လို့ရမယ်ရောမကဏ္ဍကိုအသေးလေးတက်လို့ရမယ်ဒါလောက်ဆိုရင်ကိုလုတ်တတ်ပြီလို့ထင်ပါတယ်ဟုတ်ပြီဒါက bullet နဲ့ number တွေမှာခုနကလေးတော့မှတ်မိပါတယ်เนาะကျွန်တော်တို့ဒီမှာဘာလဲဆိုတော့ကိုစိတ်ကြိုက် new bullet ပေါ့နော် define new bullet ကိုစိတ်ကြိုက်ခုလက်ရှိဒီမှာရှိနေတဲ့ထဲကမှာကိုကမကြိုက်သေးဘူးဆိုရင်ဘာလုပ်မလဲကိုစိတ်ကြိုက်ပုံဖြစ်ဘာဖြစ်ပေါ့နော်တခြားတစ်ခုခု sample သင်္ကေတတစ်ခုကိုကိုကတ
တက်ပေးခြင်းနဲ့ဆိုရင်ဘာလုပ်မလဲဒီ define new bullet ကနေကျွန်တော်တို့သွားပြီးတော့ချိန်ပါမယ်ချိန်ပြီးရဲဆိုကြပါစို့ကျွန်တော်တို့ဒီမှာ picture ဖောင်းဟုတ်လား sample picture ဆိုရင်ပုံဆိုရင်တော့ picture ကိုဖောင်းဆိုရင်တော့ဖောင်းပေါ့နော် sample သင်္ကေတဆိုရင်တော့သင်္ကေတပေါ့အဲ့ဒါကိုကိုယ်စိတ်ကြိုက်ရွေးချယ်ပြီးတော့ဆက်ပြီးတော့လုပ်လို့ရပါတယ်ဒါ ABC လောစဉ်တတ်ထားဆိုတော့လာပူလက်ပဲပြန်ပြောင်းပါမယ်အောက်မှာနောက်တစ်ခုကတော့ sorry ပါနည်းနည်းကိုရိုနာဖြစ်ချင်နေလို့ပါကဲအဲ့မှာဒီမှာကဘာလဲဆို align left control L ဒါ align left ဆိုလို့ရှိရင်ကိုနည်းက justify အနေထားပေါ့နော် align left ဆိုလို့ရှိရင်တော့သူ့ရဲ့ဒီဘက်စာကနောက်ဆုံးကသူအဆင်ပြေသလိုလေးချက်သွားပါလိမ့်မယ်ဒါအင်္ဂလိပ်စာမလို့သိမသိတာပေမဲ့လို့ကျွန်တော်တို့မြန်မာစာအခြေအနေကြရင်တော့ပို့တော်တော်များများကြီးတော်တော်ကြီးကိုသိတာပါတယ်ဒါကအင်္ဂလိပ်စာမလို့လားဟလာဒီ point နည်းနည်းလေးလောက်ပဲသူကကွာပြီးတော့အောက်ကိုဆင်းသွားတာပါဒါ left justify sorry ဒါ left justify ဟုတ်တယ် let's justify အခုမှ let's justify တော့ပြန်ဖြုတ်ခြင်းသူ့ကိုပြန်နှိပ်လိုက်ပါသူ့ကိုပြန်နှိပ်ရင်ဒါက justify control G အော်တိုဖြစ်နေတာပေါ့နော်ဟုတ်ပြီ let's justify ဒါဆိုနည်းနည်းလေးသိတာသွားပြီပေါ့နော်ခုနက justify ဖြစ်နေတာဒါက left justify ဘယ်ဘက်ကိုအညီညှိမယ်ဒါကတော့ center ကကြတော့အလယ်ကိုညီယူမယ်မှာစာကြောင်းတွေကအလယ်ကိုဥတည်ပြီးတော့ညီနေမှာပေါ့နော်ဒါက right justify ညာဘက်ကိုအဓိကထားပြီးတော့သူကညီပေးမယ်နောက်တစ်ခုကကြတော့ဒါကတော့ justify ပေါ့နော်โอเคဟုတ်ပြီဒီဟာကကြတော့ distribute ဆိုတာဟိုကလုံနေတဲ့အခုဒီနောက်ဆုံးအတန်းမှာကျွန်တော်1 2 3 4 5 6 6ကြောင်းမြောက်မှာစလုံးကဘာဖြစ်နေလဲဆိုလို့ရှိရင်ဟိုးနောက်ဆုံးထိအောင်မရဘူးပြောရလို့ရှိရင်ချီးသမျှစာကြောင်းတွေအကုန်လုံးသူကဆွဲပြီးတော့ညှိကျင်တာပြောရလို့ရှိရင်အကိုက်လိုချင်တာဒီဇိုင်းရေးဆင်တဲ့ပုံစံမျိုးပေါ့လေအဲ့တော့ကျွန်တော်ဘာလုပ်မလဲဆိုရင်ဒီကောင်လေးကိုနှိပ်လိုက်တော့သူ့မှာစာကြောင်းစလုံးကနှလုံးသားရှိရဆိုလို့ရှိရင်အဲ့နှလုံးနဲ့သူကစာကြောင်းတစ်ကြောင်းလုံးကိုပြည့်အောင်ဆင်သွားမှာ၅လုံးရှိရင်၅လုံးနဲ့ပြည့်အောင်ဆွဲပြီးတော့ချဲ့သွားမှာပေါ့နော်အဲ့ဒီဟာလေးကိုသူကပြချင်တာပါโอเคဟုတ်ပြီရပါပြီအဲ့တကူရပြီဆိုလို့ရှိရင်ကျွန်တော်မလို့ချင်ပါဘူးပြန်လုပ်မယ်လုပ်ပြီးတော့ login justify မဲ့ထားလိုက်မယ်โอเคဒါကတော့ indent မှာ indent ကကြတော့ဘာလဲဆိုလို့ရှိရင်သူကတော့ငကိုရွှေသား margin ကနေပြီးတော့ထပ်ပြီးတော့အတွင်းထဲကို in တာပေါ့နော်ဥမာဒါက right indent ဒါက left indent ဘယ်ဘက်ကိုတဖြည်းဖြည်းနဲ့တိုးလာတယ်ဒါက right indent မှာ right indent ကကြတော့ဘယ်ဘက်ကနေတဖြည်းဖြည်းနဲ့တိုးလာတယ်ဟုတ်ပြီleft indent ဟုတ်ပြီဒါက indent left အတွင်းထဲကိုတွန်းမယ်ဒါကတော့ပြန်ပြီးတော့ဖြီတာပေါ့နော်ပြန်ပြီးတော့ဖြီတာဒီဟာကကြတော့ဒါက paragraph spacing ပေါ့နော်အခုမှ line တစ်ကြောင်းစီကလောလောဆယ်ပုံမှန်တိုင်းပဲ1.0 အနေထားပဲကွာနေပြီးတော့1.5ဆိုလို့ရှိရင်သူ့ရဲ့ paragraph spacing ကဘာဖြစ်သွားလဲဆိုတော့ line spacing ကစာကြောင်းတစ်ကြောင်းနဲ့အကွာအဝေးပေါ့စာကြောင်းတစ်ကြောင်းနဲ့အကွာအဝေးကဟာလာဒီဟာတွေသူ့ရဲ့တန်ဖိုးကများလာနေမြဘာဖြစ်သွားလဲစာကြောင်းရဲ့အကွာအဝေးကလည်းကျဲပြီးတော့သွားပါတယ်ဒါက line spacing ပေါ့နော်ဒါက line spacing ဟုတ်ကဲ့အဲ့ line spacing ကိုကျွန်တော်မလုပ်မလဲ
အဲ့ဟာကိုတစ်ချက်လေးနှိပ်ကြည့်လိုက်ပါနှိပ်ကြည့်ပြီးရင်တော့ line spacing ကိုနှိပ်လိုက်တဲ့အခါမှာ paragraph ဆိုတာလည်းသူကပါလာပါတယ်ဒီမှာ indent ကျွန်တော်တို့သူ့ရဲ့နံပိုးတွေကိုရိုက်ထည့်လို့ရပါတယ် before after ဟုတ်ပြီဒါဟာ line spacing တွေဒီမှာပါ general ဟုတ်ပြီ justification ဟုတ်ပြီ line spacing multiple ဒါ single line နဲ့နော် multiple single okay ဒါ single line ကိုပြောတာပါ before after okay နော်အဲ့ဒါကကျွန်တော် line spacing မှာဟုတ်ပါပြီဒီကောင်းကတော့ကျွန်တော်လည်းမသုံးဘူးပါဘူးဒါကတော့ sorting လုပ်တာပါsorting ကတော့ဘယ်လိုလဲဆိုတော့ကျွန်တော် number စဉ်ဟုတ်လား abcd ဒါတော့ကျွန်တော်မပြောတတ်တော့ဘူးเนาะဒီ sorting ကတော့ကျွန်တော်မပြောတတ်ဘူးဟုတ်ပြီ home ကိုပဲကျွန်တော်ပြန်သွားမယ်ကဲအားလုံးပဲဒီနေ့တော့ဒီလောက်ပါเนาะနောက်နေ့ကျမှကျွန်တော်ဆက်ပြီးတော့ပြောပြပေးသွားပါမယ်ဒါကတော့ဟလာ indent and that ရဲ့ indent bullet လည်းပါမယ် indent and that လည်းပါမယ်ပြီးလို့ရှိရင်ကျွန်တော်တို့ paragraph ကျွန်တော်တို့ alignment တွေလည်းပါမယ်ပေါ့เนาะဒီလောက်ပါပဲအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့သင်ခန်းစာလေးကိုကြိုက်ညှက်တဲ့ဆိုရင်တော့ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ပြီးသွားပါအဲ့လိုလုပ်ချင်အားကျွန်တော်ကိုနောက်ထပ်ဗီဒီယိုတွေတင်ဖြစ်ဖို့အတွက်အားဖြစ်လို့ပါပဲခင်ဗျာအားလုံးကျေးဇူးတင်ပါတယ်နောက်တစ်ခါထပ်ပြီးတော့ဆုံကြပါစို့